ကျွန်တော်တို့ရဲ့ channel ကိုကြည့်ချူအပ်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါ။အဲတော့ကျွန်တော်ကဒီနေ့မပြောချင်လဲဆိုတော့ဒီနေ့ဟိုပြောတာပြောပြာကျွန်တော်တို့ကိုဒီပိုင်းနေပြောနေတဲ့ဒီကျွန်တော်တို့ကိုတချို့ကပြောကြတာတွေဘိုးချုပ်မူကြီးမင်းအောင်လည်းကိုထောက်ကအာဒီတက်မတော်ကိုထောက်ကန်တာနဲ့ဘိုးချုပ်မူကြီးမင်းအောင်လည်းနေကိုမကွဲဘူးဒီအဲ့ဒါကြောင့်လို့ကျွန်တော်တို့ကကြောက်ခက်ကိုပြန်သွားတယ်တချို့ကအဲ့လိုတွေထင်ကြတာကျွန်တော်တို့ကတက်မတော်ဆိုတာကတက်မတော်ကိုထောက်ကန်တာဒီဘိုးချုပ်မူကြီးမင်းအောင်လည်းကိုကျွန်တော်ကဒါအခုဒီနေ့ခေါင်းစည်းနေနေပြောချင်တာကတော့ဒီမိုကရေစီဖခင်ကြီးလို့ကျွန်တော်ပြောချင်တာပါဗျာဟိုတန်ရာတန်ရာနော်တန်ရာတန်ရာဒီမိုကရေစီဖခင်ကြီးเออဦးမဲအောင်လိန်ပေါ့ဗျာဦးမဲအောင်လိန်ပေါ့တန်ရာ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 ဒီမိုကရေစီဖခင်ကြီးဦးမဲအောင်လိန်ပေါ့ဒါကျွန်တော်တို့ ਨੇ တန်တဲ့ဒီမိုကရေစီကိုပေးมาကလည်းသူ့ပဲနိဗ္ဗိန်းနေကိုနိဗ္ဗိန်းနိဗ္ဗိန်းနေနေတန်ရာတန်ရာပေးမယ်ဒီမိုကရေစီဖခင်ကြီးကလည်းသူ့ပဲအဲကျွန်တော်ကဒီတော့တင်စားကျင်တာပေါ့ဗျာသူ့ကိုအဲတော့ကျွန်တော်တို့ကဒါပေမဲ့သူ့ကိုတင်စားတယ်ဆိုပေမဲ့လို့သူ့ကိုထောက်ခံတာမဟုတ်ဘူးသူကလက်ရှိမှာလုတ်ပိန်ခွင့်ရှိနေတဲ့လူတစ်ယောက်ဖြစ်လို့မို့တာလေကျွန်တော်ကဒီလိုတင်စားပြီးပြောတာဒီနေ့ဒီချိန်ကာလမှာကျွန်တော်တို့ကိုတန်ရာဒီမိုကရေစီပေးနိုင်တဲ့အခွင့်အရေးရှိတဲ့လူပေးနိုင်တဲ့လူကလက်ရှိကာလမှာမြန်မာနိုင်ငံမှာဘုရုံမှုကြီးမင်းအောင်လိုက်သူပဲပေးနိုင်တဲ့အနေအထားရှိတယ်အဲဒါကြောင့်မို့ကျွန်တော်ကဒီလိုတင်စားတာပေါ့ဗျာအဲ့တော့လေတက်မတော်မှာအခုတက်မတော်ကလုံနေတဲ့ဟာဒီခုနဟိုကျွန်တော်ညီတောင်မေးသလိုဘာထူးတော်လို့မေးနေတာဘာမှမထူးဘောဗျာဘာမှမထူးဆိုတော့တိုင်းမှုတွေကြည့်လိုက်တက်မတော်ရဲ့အောက်မှာရှိနေတဲ့တိုင်းမှုတွေဒီခေတ်ဒီကာလမှာဘုရားမင်းမင်းအောင်လည်းရဲ့လက်ထက်မှာရှိနေတဲ့တိုင်းမှုတွေလောက်စောက်သုံးမကြတာညံ့ဖြစ်တာဘာမှဘယ်တော့မှမရှိခဲ့ဘူးအမတန်ညံ့ဖြစ်တာတိုင်းမှုတွေတို့တခါဒီမြို့နယ်အုပ်ချုပ်ရေးမှုတွေတို့ဟိုဘာမှနာမည်ကြီးပေးထားတာကြီးကိုကျွန်တော်ဆိုအဲ့နာမည်ကြီးကိုကြည့်ရင်တော်တော်ရှက်တာပေါ့ဗျာကျွန်တော်ကရှက်တယ်တကယ်တမ်းပြောနေတာနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီစီမံအုပ်ချုပ်ရေးဆိုတော့အုပ်ချုပ်ရေးကိုဘယ်လိုတွေစီမံပြီးရင်ဘယ်လိုတွေအုပ်ချုပ်နေရနိုင်ငံတော်စီမံအုပ်ချုပ်ရေးနိုင်ငံတော်ကိုဘယ်လိုတွေစီမံပြီးရင်နိုင်ငံတော်ကိုဘယ်လိုတွေအုပ်ချုပ်နေတာလဲဘယ်လိုတွေအုပ်ချုပ်နေတာလဲအဲ့လိုနိုင်ငံတော်ကိုစီမံတဲ့နေရာမှာနိုင်ငံတော်ကိုအုပ်ချုပ်တဲ့နေရာမှာကတော့ဒီလက်ရှိနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအဖွဲ့တွေလောက်ညံ့ဖြင်းတဲ့အဖွဲ့စည်းကတော့ကဘာမှာတော့မရှိဘူးတော့ကျွန်တော်တော့ဒီလိုမြင်တာကဘာမှာမရှိဘူးသို့တော်လည်းတက်မတော်ကိုထောက်ခံတာနဲ့တခြားစီပဲတက်မတော်ဟာမရှိမဖြစ်တက်မတော်ဖြစ်တယ်ဒီတက်မတော်ပြုတ်ကွဲလို့မရဘူးပြုတ်ကွဲလို့ဒီတက်မတော်ကိုပြုတ်ကွဲလို့မရဘူးတက်မတော်အားနည်းလို့မရဘူးတက်မတော်ဒီအားကောင်းနေရမယ်အမြဲတမ်းအားကောင်းဖို့ရာအတွက်ကိုအားပေးရမယ်အဲသို့တော်လည်းဒီလိုမျိုးအခုတိုင်းမှုတွေလို့လက်ရှိတိုင်းမှုတွေဒါဖြစ်ခဲ့ပြီဒီတိုင်းမှုတွေကတော့ဒီတိုင်းမှုတွေကတော့ဒါသမိုင်းမှာသူတို့လည်းဒါဟိုသမိုင်းတွင်တာပေါ့ဗျာဒါသူတို့ခေတ်မှာသူတို့ခါမှာတော့ဒါဒီလိုတွေတိုင်းပြည်ကိုငြိမ်ဝှေ့ပြပြအောင်မလုပ်နိုင်ခဲ့ဘူးဒါပေမဲ့မလုပ်နိုင်ခဲ့တာကအကြမ်းဖက်တွေကဒီတော်လွန်အားကြီးလို့မဟုတ်တမင်ဖွင့်ပေးခဲ့တာတမင်ကိုဖွင့်ပေးခဲ့တာတမင်ကိုဟပေးထားခဲ့တာဟပေးထားခဲ့လို့ဒါဒီနေ့ဒီချိန်ကာလဒါဒီနေ့ဆိုရင်အရာတော်မျိုးတွေခင်ဗျားတို့လည်းသိပြီးပါပြီဒါတွေကကျွန်တော်ကဘာထူးရုံလို့မေးဒါတွေကထူးတဲ့သတင်းတွေမဟုတ်မထူးတဲ့သတင်းတွေမဟုတ်လို့ဒါအရာတော်မျိုးနဲ့အဲဘာတော့ငွေတွင်းကုန်းကြေးရမှာလားငွေတွင်းကုန်းကြေးရမှာဆိုလို့ရှိရင်ဒီတူလူတို့ကမနေ့တုန်းကည2နာရီလောက်ဒါညာကြီးဝင်လာတာဖြစ်မှာပေါ့ဗျာညာကြီး PDF ကဝင်လာတယ်အဲကြောက်ရင်ပြီးချို့တော့ဒီရွာတွေကလူတွေကတချို့သောပုံကိုတွေကတော့ပြည်သူစိတ်ထံကိုပြေးကြတယ်တချို့သောလူတွေကတော့နီးရဆက်ရဖုန်းကြောင်းတွေဝင်ပြေးကြတယ်အဲဖုန်းကြောင်းတွေဝင်ပြေးတဲ့လူတွေကတော့ဖုန်းကြောင်းတွေဝင်ပြေးတဲ့လူတွေကတော့လာဖမ်းတာပေါ့ဗျာလာဖမ်းပြီးတာမေးအကုန်လုံးဒါမင်းတို့ကပြည်သူဟာပြည်သူစိတ်ဆိုရင်ပြူစောတိပေါ့သူတို့ကတော့ပြည်သူစိတ်ဆိုရင်ပြူစောတိနဲ့ဘယ်လိုပတ်တယ်လဲဆိုတော့၁၂နှစ်ကလေးရစာမကြံ၁၂နှစ်ကလေးရစာမကြံအစုလိုက်ပြုံလိုက်လူစုလိုက်ပြုံလိုက်ဒီလိုတွေတက်ဖြတ်သွားတာပေါ့ဗျာတော်တော်တက်ဖြတ်သွားတာဒါကဒီလိုတွေတက်ဖြတ်သွားတာဟိုတစ်ဖက်ကကျွန်တော်တို့ဘက်ကကြည်နေတာဒါရင်နာစရာပေါ့ဗျာတိုင်းပြည်ဘက်ကကြည်လဲရင်နာစရာပြည်သူတွေဘက်ကကြည်လဲရင်နာစရာအခုသူတို့တက်လိုက်တယ်အခုဒါရာတော်မျိုးနဲ့ဒီငွေရင်းကုန်းကြီးရောက်มาတက်လိုက်တယ်ဒီလူ15ယောက်ကအာနာရှင်မဟုတ်ခွဲနေဗျာဒီ15ယောက်ကအာနာချုပ်ကင်ထားတဲ့လူလည်းမဟုတ်ဘူးတိုင်းပြည်ကိုအပြောင်းလဲလုပ်မဲ့လူတွေလည်းမဟုတ်ဘူးဒီလိုလူတွေကိုတက်သွားတယ်ဆိုတော့ကျွန်တော်တို့တာမန်အမှန်စိတ်သူတို့ကတော့ဒါကဟိုစိတ်ဖောက်ပြန်နေတဲ့လူတွေပေါ့ဗျာဒါကဒီလိုပဲပြောရမှာပဲစိတ်ဖောက်ပြန်နေတဲ့လူတွေမို့လို့စိတ်ဖောက်ပြန်နေတဲ့လူတွေယူနေတဲ့လူတွေပေါ့အမှန်ဆိုတော့နိုင်ငံရေးနဲ့ပတ်သက်ပြီးယူနေတဲ့လူတွေ
โอ้สิกเร่งเลียพี่นี่เราสิกเร่งเลียพี่บีโอ้ลอบาส่วนหัวยาวตัวเลยดอดาส่วนหัวยาวตัวเลยโมหาส่วนหัวยาวตัวเลยลูเต็งลูเต็งอะลอบาดอดาโมหาสีเลยสีเลยตัวโตเลยเว้ยขมิ้นรู้จีโนรู้ตามันลูจีเนี่ยลอบาดิลอบาดิปูลายปูลายตัวนั่นเนี่ยจีโนรู้พยาหัวเราสีเลยเว้ยดีลอบากะ ดีไอ้ดีลอบาฮิบาบก็สุดาดีแกรับย้อนเนาะโอ้ลอบากะปูดีสิ่งที่ถ่ายได้ลอบาจ้าล่ะยาเต็นยาถ้ากูจ้าล่ะจีโนรู้ยาเต็นยาถ่ายได้ยากูยาเทปูบีลูจินลาบีสูรุจีไอ้ลูอะลูยูพี่ตัวละลูยูมาพี่ตัวละลูยูมาพี่ตัวละลูยูมาพี่ได้ด้วยจ้าลูยูมาพี่ได้ดีลอบาฮิบาบก็สุดาละลอบากะปูตัวเอง ยาเต็นยาไทยทาร์เรบูบีลูจินเนสิกดิพีลาวีสุดาคุยาเต็นยาไทยทาร์เรบูบีลูจินเนสิกดิพีดาวลูจินเนสิกดิพีดากูเนี่ยมาแต่ไม่ยาดีปะยาลูจินเนสุดากูเนี่ยแต่ยาแต่ยาอูเวลูจินยาละแต่ยาแต่ยาอูเวลูจินยาละมาแต่ไม่ยาดีกูตัวบีลูจินลูเล่ไม่ยาวนอกจากกูยาเต็นยาไทยทาร์เรบูบีลูจินมีสุดเอ้ยลูกาเยอะมากเยอะมากตัวมีตามุมมิชิโร ดีลอเวดีดอดามาเลยดีลอเวจีโนรู้ว่าตามันดอดาสุรากาพี่เต็มพี่ไทยเด็ดดอดาสิเลยพี่เต็มพี่ไทยเด็ดดอดาสิปูบีดอดาอาจิลายนะดีดอดาฮิบาบก็เวบาบก็ดาเด็กเก๋กูดอดากาดีปูดอวีพี่เต็มพี่ไทยเด็ดดอดาสิพี่เต็มพี่ไทยเด็ดดอดาสิปูดอวีสุยดีลูอาลูยงมาพี่ดอวีลูยงมาพี่ดอวีลูยงมาพี่ดอวีพี่เด็ดด้วย แต่ยุ่งยากเราเปล่าไม่ได้ยุ่งกันยากเราลุยยุ่งมาพี่ตัวเราพี่เด็ดเลยลุยยุ่งมาเลยยังท้องแดงได้ไหมเอ็ดด่ากันเราดูเย่เบี้ยวมูสูมูล้มมูเลยพี่ตัวเราดีมองหามาเลยดีได้ไหมมองหาตัวเราเลยดีเราเว้ยเด็กแกนั่งกันเราเออเราเบี้ยวอะไรเปล่าไม่ดีด่ากันลุยได้ลุยได้กันมาเมื่อกี้มูโอ้ไม่ได้ดูดอเลยเว้ยเด็กแกกูเด็กแกกูเราเบี้ยวอะไรเปล่าโอ้ตามันมาอยู่ในเดมาเดมาใช่เด มาเดมาที่เดียร์สุรากาปูแม่มาอยู่มือบ่เบียปูแม่มาตีมือบ่ปูแม่มาตีด่าเด็กปูแม่มาตีด่าเด็กปูบีเอ้ยลงว่ากูว่าไม่มองจ้าตัวบีลงว่ากูว่ามองพงตัวบีสุดหน้าด่ากันโอ้ดีโมหะบ่เบียดีโมหะบุเด็กแกกูตัวตามันโมหะมุดรู้ดีเราทำอยู่ดีสุดด่ากันลุยออกมาดีพี่กูน่ะเบียแล้วจะโน้รู้พี่อะไรก็ได้ยังไงเราพี่อะไร สกัดดิเดนจีงาโรดาจโนรุนเองไงมาสุดาคุเลสีพี่เนี่ยกิจอะไรอ่ะโอ้ดามันเทปูบูเร่ลอบาร์ดิดามันเทปูเร่ดอดาร์ดิดามันเทปูเร่โมฮาร์ดิอาจีบีเออาจีบีบาบูมามีเงาโรบูบีมีเงาโรบีเดียวดาริเล็กเด็ดดากูยาดาริเบกูเนดาจีจีเนี่ยเนดูเนดาริกูเนี่ยไงอาดาริบีเออาดีอาณาเต็งทารากาดานเนี่ยเนี่ยคุยดองสินีบี เนี่ยคุยดองมาสินีบีเนี่ยคุยกันละมากูเชื่อในตัดดูมันเนี่ยแผ่นเลตเต้ามาเนี่ยแผ่นเลตเต้เนี่ยมาเว้ยแต่ไปขาเลตเต้เนี่ยมาเว้ยไอ้ด่ากับบาจงเลยตัวดูรู้กันดิโมกราซีอะไรนะจีโนว่าแต่ยาแต่ยาดิโมกราซีตัวดาวเบี้ยจีนเอาเว้ยไม่ใช่หนอนี่เป็นนี่กันจีโนรู้กันหรอด่าจีโนรู้เลยเว้ยจีโนรู้ในไทยแต่ในดิโมกราซีกูยังมุ่งยิ่งไม่เอาเลยงาจีโนรู้กูปีเดียร์เลยลืมยาสีอุ้มละสีอุ้มละลืมยาเลยหนาว กูจะมุ่งยิ่งไม่เอาเลยงาไอ้กูเด็กแรงอะไรอันนี้ดีดีกูดิโมกราซีเบียร์อะไรดิโมกราซีเบียร์อะไรอาจารย์เลยดีอันนี้ดีดีกาตุรุยงจีเรดิโมกราซีโรตุรุลูโจเจเนลูกคนยีโรสุรากาลูกคนยีโรสุรากาตุรุน่าเลยเราเว้ยฉันว่าฉันว่าเราตัวเบาเลยดิอันนี้ดีโรอันนี้ยูจีโรโอ้ดิโลลูเรตุรุน่าเลยเรดิโมกราซีกา ตัวนั้นเลยเนี่ยดิโมกราซีตัวนั้นเลยเนี่ยดิโมกราซีก็ตัวนั้นเลยเนี่ยตัวนั้นเลยเนี่ยดิโมกราซีก็ตัวนั้นเลยเนี่ยตัวนั้นเลยเนี่ยดิโมกราซีก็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 ตัว
ကြောင့်ဘာလို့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 
ကျွန်တော်တို့ရဲ့ဟိုနိုင်ငံရေးတုံးသက်တဲ့လူတွေတို့ကျွန်တော်တို့ရဲ့ဟိုနိုင်ငံရေးသမားမဟုတ်အောင်တောင်မှကျွန်တော်တို့ရဲ့ဦးလေးတွေကျွန်တော်တို့ရဲ့ကြလားဟိုဘယ်လိုပြောမလဲပြအဖိုးတွေဦးကြီးတွေဦးလေးတွေအဲဒီလိုအကိုကြီးတွေ တို့ကဒီလိုပြောခဲ့ဘူးလားရှိတယ်တချင်တော့အမြဲတမ်းမြမတမတော်ကတပုံတွေကိုဘာကြောင့်ပြတ်မသိတာလဲအာတမတပုံတွေတိုက်လို့ရှိရင်တပုံတွေတိုက်လို့ရှိရင်တမတော်ကအလုံးမရှိမှာဆိုလို့ဒါတစ်ချက်နံပါတ်နှစ်ကတပုံတွေကိုအပြတ်တိုက်လေးလေးရှိရင်တမတော်ကနိုင်ငံရေးချုပ်ကယ်မှုအာဏာမရမှာဆိုလို့ဟိုဆိုတော့အချက်တစ်ချက်ပေါ့ဗျာအဲ့ဒီအချက်တစ်ချက်တည်းမှာတပုံမရှိရင်အလုံးမရှိဘူးဆိုတဲ့ဟာကတော့ဒါကယ
ရောဘာရောသူကဝါသနာပါတယ်ဝါသနာပါတယ်အခြားနိုင်ငံကတတ်မလို့နေမတူဘူးဗုဒ္ဓဘာသာနိုင်ငံဖြစ်လို့လားတော့မပြောတတ်ဘူးဗျာလူမှုရေးတွေသူတိတ်လှုပ်ရှင်တယ်တိတ်လှုပ်ရှင်တယ်တော့တကမြတ်ဒီနိုင်ငံရဲ့စီးပွားရေးတွေဘာရရစာသူကတိုးတက်စေခြင်းနဲ့ဟာတွေအများကြီးရှိတယ်ဒါတွေကလှုပ်လို့ရတယ်တိုးတော်လဲဒုတိယတစ်ချက်ကတော့ဖြစ်နိုင်တယ်ဒုတိယတစ်ချက်ကဘာလဲဆိုတော့နိုင်ငံတော်အာဏာကိုရေရှိချုပ်ကိန်ထားခြင်းတော့ဗျာရေရှိချုပ်ကိန်ထားခြင်းတော့ဒီချုပ်ကိန်းထားခြင်းတာဖြစ်တဲ့တွေ့အခုဆိုရင်ဒါကဒီဟာကယုတ်တိတန်တယ်ယုတ်တိတန်တာပေါ့ဗျာယုတ်တိတန်တယ်ဆိုတာကတမတော်ကဟိုတုန်းကတော့ထားတော့ဗျာအခုခေတ်မှာဆိုလို့ဒါအခုဒီခေတ်ဒီခါဆိုတိတ်လို့ရတဲ့အနေထားကိုရောက်နေပြီတိတ်လို့ရဟိုတုန်းကတော့ထားတော့1960နှစ်ကနေစပြီးရင်1988 88ကနေ90 2000ခုနှစ်ထိထားလေ2000ခုနှစ်ဒီ2000ခုနှစ်ရဲ့ဒီဘက်နောက်ပိုင်းမှာဒီဘက်နောက်ပိုင်းမှာတမတော်ကဒီတိုင်းသားတပုံတွေကိုတိတ်မယ်ဆိုရင်တိတ်လို့ရတယ်တိုက်လို့ရတယ်တိုက်နိုင်တဲ့အနေထားလည်းရှိနေပြီတိုက်နိုင်တဲ့အနေထားလည်းရှိနေပြီနောက်တစ်ခုကနိုင်ငံတကာခင်းကျင်းရာလည်းပဲသူ့ကိုဟိုတိုက်ဖို့ရာအတွက်အခွင့်အသာတွေအခွင့်အရေးတွေကအများကြီးပေးထားပြီအများကြီးပေးထားပြီအခုလည်းအခွင့်အသာနေတာပဲကင်အီကိုထိတ်မယ်ဆိုရင်ဒါအခွင့်အသာတာပဲဘာကြောင့်လဲအကြောင်းပြချက်ကောင်းတယ်အကြောင်းပြချက်ကောင်းတယ်ဘာကြောင့်လဲကင်အီကနေပြီးရင်ကျွန်တော်တို့ရဲ့မြန်မာတိုင်းငံလုံးတာစကိုင်းတိုင်းကတော့အဓိကပေါ့ဗျာစကိုင်းတိုင်းမကွေးတိုင်းကတော့အဓိကပေါ့သူကဒီလောက်ထိလက်နက်တွေကိုအများကြီးသူ့ရဲ့နေပယ်မှာထုတ်တယ်ပြီးရင်သူကပဲတင်တန်းနေပေးခဲ့တယ်သူကပဲဒီလူတွေကိုပို့ချတယ်သူကိုယ်တိုင်ခေါင်းဆောင်ပြီးလက်တိုက်နေတာဖြစ်တဲ့တွင်အမှန်တိုက်မယ်ဆိုလို့ရှိရင်တိုက်နိုင်တဲ့အနေထားလည်းရှိတယ်တိုက်လို့လည်းရတယ်သို့တော်လည်းမတိုက်ဘူး။ဘာကြောင့်မတိုက်တာလဲ။ဘာကြောင့်မတိုက်တာလဲ။ကျွန်တော်တို့ကတော့အခုချိန်မှာကြတော့ကျွန်တော်တို့လည်းပဲဟိုနည်းနည်းဒီဟာကတော့ယုတ်တိတန်တဲ့စကားလို့ဖြစ်လာတာပေါ့ဗျာ။ယုတ်တိတန်တဲ့စကားလို့ဖြစ်လာတာတမတော်ကနိုင်ငံတော်အာဏာကိုရေးရှိအစင်းစက်ဒီလိုပဲထိုက်သွားခြင်းလို့ကျွန်တော်တို့ကတော့မြင်တော့တာအငိမ့်ညာကြီးဆွေးနွေးတာကောင်းတယ်သူတို့တစ်ဖက်ကတော့ကြည့်ငိမ့်ညာကြီးဆွေးနွေးပြတယ်ဆွေးနွေးပြတယ်ဆွေးနွေးပြပြီမဲ့လို့ကိုကလက်ဆိုတာကဗျာကြာလားလက်ခုပ်ဆိုတာနှစ်ဖက်လုံးတီးမှမြင်မှာအကိုကတစ်ဖက်ထဲကနေပြီးသွားပြီးလက်ကမ်းကျိုးနေပြီမဲ့လို့ဟိုဘက်ကမလာတာကြီးကိုမကွမ်မော်တို့မတင်မချင်းမလာဘူးဒီကောင်နေမလာဘူးဒီကွမ်မော်တို့အင်ပန်လာတို့ဘယ်တော့မှမလာဘူးခင်ဗျာဘယ်တော့ဘယ်တော့ခါမှမလာဘူးလာရင်လည်းဘာပြောမလဲမဖြစ်နိုင်တာတွေကိုတောင်းအောင်ပါမဖြစ်နိုင်တာတွေကိုတောင်းမယ်မဖြစ်နိုင်တဲ့နေရာတွေကိုမဖြစ်နိုင်တဲ့နေပယ်တတ်မှတ်မှုတွေလုံးမယ်မဖြစ်နိုင်တာတွေလုံးမဖြစ်နိုင်တာတွေကိုတောင်းမယ်ဒါဆိုရင်ဘယ်တော့ခါမှငြိမ်းချမ်းရေးရမရတော့ဘူးမရတော့ဘူးဘာကြောင့်ဘာလုံးမရမှာလဲတိုက်ပြီးရင်လိန်သာမှာဌာနချုပ်ဖွင့်ကျွန်တော်တို့ကတော့ဒီလိုလှုပ်စီနေတာပေါ့ဗျာဌာနချုပ်ဖွင့်ပြီးရင်ဒါအကုန်လုံးကိုတိုင်တစစ်စစ်အကုန်လုံးဒါအမြင့်ဖြတ်ရမှာလေဗျာဒါမဲ့ချစ်ချင်းကြီးရမှာလားဆိုတော့မရဘူး50နှစ်လောက်ကတော့50နှစ်လောက်ကတော့အထိန်ချပြီးလို့အောင်ပါဗျာအထိန်ချပြီးရင်ဒီနေရာမှာလုံမယ်လုံပြီးရင်နောက်ထပ်တက်သေးကိုဝင်တဲ့လူမရှိအောင်လုံးအောင်မယ်အဲဒါတွေကိုစနစ်တကျစီမံသူတို့ရဲ့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဆိုတဲ့တိုင်စီမံရမယ်အုပ်ချုပ်ရမယ်စီမံရမယ်အုပ်ချုပ်ရမယ်အခုကစီမံအုပ်ချုပ်မှုကတမင်လွှတ်ပေးထားတာဗျာဒီလိုမျိုး KNE လိုနေရာမျိုးမပြောနေကျွန်တော်တို့မကွေးတိုင်းသခိုင်းတိုင်းလိုနေရာမျိုးဒါအခုဆိုလို့ရှိရင်ဒါအခုရတော့ဒီလိုနေရာတွေမှာတကယ်တမ်းသာစီမံတတ်တယ်တကယ်တမ်းသာအုပ်ချုပ်တတ်တယ်ဆိုရင်အုပ်ချုပ်တတ်တယ်ဆိုရင်ဒါတွေကမရှင်းနိုင်တယ်ဘာမှမရှိဘူးရတကယ်တမ်းဘာမှမရှိဘူးတမယ်လွတ်ပေးထားတာဘာကြောင့်လဲသူကနောက်ထပ်တတန်းကတိုးကျင်သေးတာတိုးကျင်သေးတာနောက်ထပ်တတန်းကတိုးကျင်သေးတာအဲ့ဒါတိုးကျင်လို့လဲခင်ဗျားတို့ဟုတ်လားမဟုတ်လားကဒါအခုကြည့်လိုက်ခင်ဗျားတို့အခုကြည့်လိုက်တပ်မတော်ကနေပြီးရင်မာရှလောထုတ်ထားတဲ့38မြို့နယ်ရှိတယ်အဲ့ဒီမာရှလောထုတ်ထားတဲ့38မြို့နယ်ထဲမှာအခုအရာတော်လဲပါတယ်အရာတော်လဲပါတယ်အရာတော့ဘာထုလဲလို့မေးဘာမှမတူကံကောဘာထုလဲဘာမှမတူကျွန်တော်တို့ကဒါတွေကြည်တာပေါ့ဗျာကျွန်တော်ကဒီအခု6လပြည့်တဲ့နေ့တော့ကျွန်တော်ကအဲ့ဒါကိုတေးချာကိုပြောဦးမယ်ကျွန်တော်က
Ajaran itu dah dia aga, tapi orang anak itu sebiji dua jenis, dua jenis nampak dia tu, aku cilai. Di netral nasi dosa, netral nasi dosa ni uga lah orang solusi. Ah, juga buaya, juga buaya, juga buaya ni dua tahun ni lah, aku juga buaya dah jadi lah, jadi lah kemarin. Aku juga buaya dah lembah jadi, jadi orang macam aku juga buaya aku dah aku di belajar belajar, badi ni macam bungtin eh, macam bungtin jadi badi nasi jo si lawi. Nasi jauh si lawi dah le pipi tua ni ada la, ini je loli boleh tua ni la, tua cini usai dada, cini usai dada, cini usai tapi di lom yo tu ka tu biar dah le zakan ni, tu biar dah le zakan ni lagi yang lom malih ya, tu biar dah le zakan ka jalan masih yang juga boleh lom eh, belok lom biar jalan masih pi yang lom ni mah juga boleh lom eh solusi, kemarin. Tiap-tiap ni lah tuah, tiap-tiap ni lah tuah. Bedo kama juga boleh melu ni dia. Mian di dene dene biar ni nanti ngan ni, ngan ni. Ada melu jenoga di do di haga. Ada jenoga jenoga rupa ka jenoga dua lah boleh. Jenoga dua lah. Nasa ka kat deh se dua jin dia, dua jin dia, dua jin dia. Biar dia dua juga. Biar luru ka biar ni melu mungkin melu gula lu mili lu deh. Melu gula lu jujur jujur ni. Jujur jujur ni tuah hoon ni ali nenek ni lupa ni, eh di ni ali nenek ni lupa ni, dua dua lepas, mune tu mune go, dekai cukai neng lawang, cukai neng lawang, dekai si mai ucu jah dah lasu ye, kemian mune ucu ini musuh lekong ni le lada, lada sah ni dah, wenji jauh musuh lekong ni ale, laga lada yusah ni jah dah, lada yu bama si mai kan gua dah macam tu, dia longjong ye dengan aru belosi mai me, pinjai jama ye dengan aru belosi mai me soraya miu go. Kong tak biar sunyi lah malu begini. Apa hari show long ni memang tuh dah. Ha agak hari orang malu aku bawa. Agak hari lalu, jangan hari lalu. Ada jangan hari gong long. Di lobo biasa lah. Oh, dekai ichen ni aliri mah. Dari aliri, dari apa bahama matuhre dari ni. Bahama matuhre dari ni. Eh, jono orang orang jenuh ada kahbiu ke ibu biasa. Dari tuhre so lagam. Ichen ni ya mah bobi ichen lah so dah dari tuhre. Dari tuhre. Ah, jom aku ni ni ya mah. Nampak jom pun jom tap pun ni so dah dari tuhre. Ah, tu cara apa? Tu cara apa? Kau kah bahama betul, bahama betul. Kau cakap lah tentang dolai deh. Taman cini mahu lu nak tentang dolai deh. Kau taman cini pi lah villa. Belo, mana macam tu? Bahama betul. Kau taman cini tu di belok biar mula. Nenek bi, nasa kah? Nenek bi sih yang kah dah ijin awak perintah udara ni mah. Perintah udara, perintah udara. Kau macam ada apa jadi? Masa awak tadi kau na, tadi kau na. Kau macam tu nenek bi sih yang kah dah belok lau mula. Paya umah awak ya. Hey, umah, tu luar dari jual ni, tu luar dari jual ni, tu luar biasa ni kan dah belok jalan ni, hari-hari luke, hari dia dia belok di tepi ni lu, hari dia dia belok di tangan ni lu, eh tangan ni dah kah, kuka kuih bintar ni pih, eh mewah ni, macam mewah ni, tu luar kah, lu dia kah, kung lu ngah, dia kah, lebih belok ni, tu dah lebe, tu saya mewah ni, macam kuih bintar ni lu dia, lu lu ni apa ni pih, lu ni ni apa, ni apa pih ni pih. Ni yang yang ni pihuk di luar pihak mahu pihak. Kau tidak dah itu. Di ada kah time baru baru ni. Ah, sedang ini lede buang kau ni. Sedang ini lede buang kau ni. Tengah itu jenar ruh yang mewah yang jemai tu yang belau bawa apa dia alam aku pihak. Tadi tu mewah ni ru, mewah ni ru, game ni ru. Di tidak dah itu. Kau lomu bau pihak. Eh, lomu tu yang lomu yang ni tadi pihak. Lomu yang ni tadi pihak. Tadi ka, dulu ha, anak usah biar cukai tajin lo, cukai tawa, jono ruah cukai tawa, jadi, tapi ruah cukai tawa, nampaknya ku mewah dah, dah tanah tu kalau, belum biar belum biar, jono ruah sejuta malu jomu sih, jomu sih, ayat tu dah jono ruah jadi, tu dah lepas.